မင်္ဂလာပါရှင်ဝက်စတန်ယူကနေပတ်စံတင်ဆက်ပေးနေတဲ့ထူးခြားတဲ့သတင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာလည်းဝက်စတန်ယူကနေရခိုင်ပြည်နယ်အတွင်းကရရှိထားတဲ့ဒီတစ်ပတ်ထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျွန်မခင်တီတာပါဒီကနေ့မှာတော့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့တရားရင်ဆိုင်နေရတဲ့အန်ဒေတာခန်တဦးအကြမ်းထောက်အတွင်းမှာကျွန်မရဲ့အခြေအနေဆိုးရွားနေပေမဲ့စေကူတာခွင့်မရရှိဘူးဆိုတဲ့သတင်းဓာတ်မြေဩဇာတအိတ်ကို 25,000 ကျပ်ကနေ 44,000 ကျပ်ထိဈေးနှုန်းတွေမြင့်တက်နေတာကြောင့်လူသမားတွေအခက်ကြုံနေရတဲ့သတင်းစစ်တွေမှာတင်းနဲ့နဲ့အပြစ်ခံရပြီးတည်ဆုံသွားတဲ့အမျိုးသားအထက်မိသားစုဝင်တွေတရားမျှတမှုလိုလားနေတဲ့သတင်းစတဲ့သတင်းတွေအပါအဝင်တခြားသောစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးသတင်းတစ်ပေါက်အနေနဲ့အကျဉ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့တရားရင်ဆိုင်နေရတဲ့အန်ဒီတာခန်တအူအကျဉ်းထောင်အတွင်းမှာကျင်းမာရေးအခြေအနေပုံမှုဆိုးရွားနေပေမဲ့စေကူတာခွင့်မရရှိဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကျဉ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ည52ကာဂျီနဲ့တရားရင်ဆိုင်နေရတဲ့ရခိုင်ပြည်နယ်အမ်းမြို့နယ်စနေကြီးွာကဒေသခံတအူဟာရိုက်နှက်ခံခဲ့ရတဲ့ဒဏ်ရာတွေကြောင့်အကျဉ်းထောင်အတွင်းမှာကျင်းမာရေးအခြေအနေပုံမှုဆိုးရွားနေပေမဲ့စေကူတာခွင့်မရရှိဘူးလို့မိသားစုဝင်တွေနဲ့ရှင်းနေတွေကပြောပါတယ်ကြောက်ဖြူခရိုင်တရားရုံးမှာတရားရင်ဆိုင်နေရတဲ့အသက်45နှစ်အရွယ်ဦးညီဘူးဟာရိုက်နှက်ခံခဲ့ရတဲ့ဒဏ်ရာတွေကြောင့်ကျန်းမာရေးအခြေအနေပုံမှုဆိုးရွားနေပေမဲ့ရှင်းနယ်ကနေတဆန်းစေဦးသားမှုတောက်ခံခဲ့ပေမဲ့စေဦးသားခွင့်မရရှိဘူးလို့မိသားစုဝင်တွေကပြောပါတယ်။ဦးညီဘူးအပါအဝင်တရားရင်နေထိုင်သူတွေဖြစ်ကြတဲ့ဦးမောက်တန်းတန်ဦးမောက်တန်းမြင့်နဲ့မောင်မင်းစွန့်နိုင်တို့၄ဦးကိုပြီးခဲ့တဲ့2020ခုနှစ်အောက်တိုဘာလ12ရက်နေ့ကနေအိမ်မှာရှိနေစဉ်တပ်မတော်ကဖမ်းဆီးချင်းကိုခံခဲ့ရတာဖြစ်ပါတယ်။စေကူတာခွင့်ရရှိဖို့အတွက်အချင်းထောင်နဲ့မိသားစုကြားမှာဆွေးနွေးမှုတွေလုပ်ပြီးပြည်လည်အောင်လုပ်ဖို့ပြောခဲ့ပေမဲ့စေကူတာမှုခံယူခွင့်ကတော့မရရှိဘူးလို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေဒိုမြတ်တန်တာကဝက်စတန်ယူကိုပြောပါတယ်။ဦးညီဘူးအပါအဝင်၄ဦးရဲ့အမှုမှာလိုပြတဲ့တည်ရှာဦးစလုံးကိုစစ်ဆေး PCB နောက်ဆုံးဆွေးရှာမင်းရှာဖို့တာကြင်ရှိနေပေမဲ့ဒီလိုဖက်ကအမှုရုပ်သွင်းလာတွေလှုပ်ဆောင်နေတာကိစ္စတွေနဲ့ပတ်သက်လို့အမှုကြံ့ကြာနေတာဖြစ်တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေဒိုမြတ်တန်တာကပြောပါတယ်။ဥညင်ဘူးအပါအဝင်၄ဦးကိုအမ်းမြို့ခမာရာ၃ခုနှစ်တယန်းကဘုံမူကြီးဟင်းလွန်ထူကတရလိုပြုတ်လုပြီးတော့ပြီးခဲ့တဲ့2020ခုနှစ်နိုဝင်ဘာလ23ရက်နေ့ကကြောက်ဖြူခရိုင်တရားရုံးမှာအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှာ50ည52ကာဂျီလိုနဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်ဒုတိယသတင်းတစ်ပုဒ်အနေနဲ့ဓာတ်မြေဩဇာတအိတ်ကို 25,000 ကျပ်ကနေ 44,000 ကျပ်ထိဈေးနှုန်းတွေမြင့်တက်နေလို့လူသမားတွေအခက်ကြုံနေရတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီနေ့စိတ်ပြိုးရသည်မှာဓာတ်မြေဩဇာဈေးနှုန်းတွေပုံမှန်မြင့်တက်လာနေလို့စိတ်ပြိုးရေးလှုပ်ဆော်ရမှာအခက်ကြုံနေရတယ်လို့လူသမားတွေကပြောပါတယ်ဓာတ်မြေဩဇာဈေးနှုန်းတွေမှာအရင်နှစ်ကထက်ဈေးနှုန်းတွေမြင့်တက်လာနေလို့လိုအပ်သလောက်အသုံးပြုခွင့်မရရှိပဲဖြစ်နေပြီးစပားအထွန်းနှုန်းနှေးမှာကိုလည်းစိုးရိမ်နေတယ်လို့ပေါတိုပြန်ကြီးရွာကလူသမားတဦးဖြစ်သူဦးကျော်မြတ်တန်ကဝက်စတန်ယူကိုပြောပါတယ်အရင်နှစ်ကမြစီဈေးနှုန်းတွေမှာတအိတ်ကို 25,000 ကျပ်အထိသာရှိခဲ့ပေမဲ့ဒီနှစ်မှာတော့မြစီအမေတအိတ်ကို 44,000 ကျပ်နဲ့မြစီအဖြူတအိတ်ကို 42,000 ကျပ်အထိဈေးနှုန်းတွေမြင့်တက်နေတယ်လို့မြေဩဇာအယောင်ဆိုင်တွေကပြောပါတယ်။အခုလိုဈေးနှုန်းတွေမြင့်တက်နေတာဟာတရုတ်ဘက်ကတင်ပို့မှုမရှိတာတွေအပါအဝင်ဒေါ်လာဈေးနှုန်းတွေမြင့်တက်နေတာကြောင့်ဖြစ်တယ်လို့စစ်တွေမျိုးဥပထွန်းမြေဩဇာအယောင်ဆိုင်ကဒိုမီတန်ကဝက်စတန်ယူကိုပြောပါတယ်။လေသမားတွေမှာဓာတ်မြေဩဇာအပြင်ရေနံစီနဲ့တခြားစိတ်ပျိုးရေးအသုံးစရိတ်တွေဖြစ်ကြတဲ့ဆက်ကရိယာပစ္စည်းတွေနဲ့လောက်အားဖို့တွေဟာအရင်နှစ်ကထက်ပိုမိုကုန်ကျခံနေကြရပါတယ်တတိယသတင်းတစ်ပုဒ်အနေနဲ့စစ်တွေမြို့မှာတင်းနဲ့နဲ့အပြစ်ခံရပြီးတည်ဆုံသွားတဲ့အမျိုးသားအတွက်မိသားစုတွေတရားမျှတမှုလိုလားနေတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်မင်းရဲ့စစ်တမျိုးရွာချင်းမြောက်ရက်ွက်ကတင်းနဲ့နဲ့ပြစ်ခံရပြီးတည်ဆုံသွားတဲ့အမျိုးသားဦးညွန့်စိုးအောင်ခေါ်ဦးမေကလောင်အတွက်တရားမျှတမှုလိုလားကြောင်းမိသားစုဝင်တွေကပြောပါတယ်တည်ဆုံသူဟာပြစ်မှုတစုံတရာလှုပ်ဆောင်ထားမှုမရှိဘဲမိသားစုကိုဦးစီးဦးဆောင်လောက်ကဲ့ကျွေးမွေးနေသူဖြစ်ပြီးအခုလိုပြစ်တက်ခံရတဲ့အပေါ်တရားမျှတမှုလိုလားတယ်လို့ညီဖြစ်သူဦးညွန့်သိန်းအောင်ကဝက်စတန်ယူကိုပြောပါတယ်တူတူဆက်သူကိုအမိမသိလက်နဲ့ကန်ဆောက်ထားတဲ့အဖွဲကတပ်ပုတ်ပြီးလာရောက်ဖမ်းဆီးခြင်းကိုဂျာဝင်ဖြစ်ရင်ပေးရကနေတင်းနဲ့နဲ့ပြစ်သက်သွားခြင်းဖြစ်တယ်လို့ခေမဖြစ်သူဒေါ်လှရီကဝက်စတန်ယူကိုပြောပါတယ်ဖြစ်စဉ်ကတော့ဇွန်လ19ရက်နေ့ညနေပိုင်း 9:00 နာရီအချိန်ခန့်ကဖြစ်ပွားခဲ့တာဖြစ်ပြီးဥညွန်စိုးအောင်မှပြစ်သက်ခံရတဲ့နေရာမှာတင်းတည်ဆုံသွားခဲ့ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျေးရွာအနီးမှာတက်ဆွေးထားတာတွေရှိနေတဲ့အတွက်လေယာစိုက်ပျိုးမှုတွေမလုံနိုင်တဲ့လေအီကတွေများစွာရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
ရခိုင်မှာစစ်ရေးအခြေအနေတွေညှိတက်နေပေမဲ့ကျေးရွာအနီးမှာတပ်မတော်ကနေရာယူထားတာတွေရှိနေသေးတာကြောင့်ထွန်းရဲစိုက်ပျိုးမှုမပြုတ်လောက်နိုင်သေးတဲ့လေဤကတွေအများကြီးကြန့်ရှိနေသေးတယ်လို့လက်သမားတွေကပြောပါတယ်။ရေတက်တော်မြို့နယ်ရေစိုးချောင်းကျေးရွာမှာကျေးရွာအနီးတပ်မတော်စခန်းတွေရှိနေတာကြောင့်တိုက်ပွဲတွေဆက်ဖြစ်ကလေးကအခုအချိန်ထိတရွာလုံးလျာစိုက်ပျိုးမှုတွေမပြုတ်လောက်နိုင်သေးဘူးလို့စစ်တပ်ရဲ့စစ်ပေးချောင်းစခန်းမှာနေထိုင်တဲ့အဲ့ဒီကျေးရွာကလေသမားတဦးဖြစ်သူဦးခိုင်သိမ့်မောင်က Western U ကိုပြောပါတယ်။ကျေးရွာအနီးမှာတက်ဆွေးထားတဲ့တက်မတော်ကအရှင်အကန့်အသတ်နဲ့သွားသားလာခွန့်ပေးလို့အဆင်မပြေတဲ့အတွက်လေယာလှုပ်ရှင်ပေမဲ့မလုံနိုင်ဘူးလို့ပုဏ္ဏချမ်းမြို့နေတာစီကျေးရွာကဦးမောက်ခင်ဝင်းက Western U ကိုပြောပါတယ်။တက်မတော်ကကျေးရွာအနီးနေရာယူထားမှုတွေရှိနေလို့ဒီနေ့အထိစိတ်ပျော်မှုတွေမပြုတ်လောက်နိုင်သေးတဲ့လေယာကတွေများစွာရှိနေသေးပြီးသုံးနှစ်တာမြလေယာစိုက်ပျိုးမှုမပြုတ်လောက်နိုင်ခဲ့တဲ့လေသမားတွေအပေါ်တက်မတော်အနေနဲ့ငင့်ညာပြီးလောက်ကဲ့ခွင့်ရအောင်ဆောင်ရွက်ပေးတဲ့တယ်လို့မြအုံမျိုးနဲ့လွှတ်တော်ကိုယ်စားလှယ်ဟောဦးထွန်းတာဆိုင်ကပြောပါတယ်။ကျေးရွာအနီးမှာတက်ဆွေးထားတာတွေနဲ့ပတ်သက်လို့ရခိုင်ပင်နယ်လုံခြုံရေးနဲ့နေဆက်ရေးရဝန်ကြီးဘုံမုံကြီးကျော်သူရကို Western U ကဆက်သွယ်မေးမြန်းကြည့်တဲ့အခါမှာအစီအစဉ်တိုက်တာတစိမ့်မမတ်ဆောင်ရွက်နေတယ်လို့ပြန်လည်ဖြစ်ဆိုခဲ့ပါတယ်။ရခိုင်မှာစိုက်ပျိုးမြေဤကပေါင်း55သိန်းကျော်အထိရှိခဲ့ပေမဲ့ပြည်နယ်အတွင်းစိုက်ပွဲအခြေအနေတွေကြောင့်2019-2020ခုနှစ်ကစိုက်ပျိုးမှုမပြုတ်လောက်နိုင်ခဲ့တဲ့မြေဤကပေါင်း6သိန်းခွဲအထိရှိခဲ့ပြီးဒီနှစ်2021ခုနှစ်မှာလည်းစိုက်ပျိုးမှုတွေမပြုတ်လောက်နိုင်သေးတဲ့မြေဤကတွေများစွာကျင်းရှိနေပါသေးတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်တပ်ရဲ့ YouTube ဝင်တွေပူပေါက်ဖန်ဆီးထားတဲ့တော်ကုတ်ဒေသခံတဦးပြန်လွတ်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ18ရက်နေ့မနက်ပိုင်း 12:00 နာရီဝန်းကျင်လောက်ကစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေပူးပေါက်ဖမ်းဆီးသွားခဲ့တဲ့တောက်ကုတ်ဒေသခံတအူးကိုဇွန်လ19ရက်နေ့ညနေပိုင်း 9:00 နာရီအရှင်ခန်းကပြန်လွှတ်ပေးခဲ့တယ်လို့ကာယကံရှင်ဖြစ်သူက Western U ကိုပြောပါတယ်။တောက်ကုတ်မြို့နယ်လာမုံအုပ်စုအမှတ်5ရပ်ကွက်9လမ်းမှနေထိုင်သူတအူးဖြစ်တဲ့အသက်40အရွယ်ဦးအေးတက်မောင်ဟာဖခင်ပြည်သူရဲ့နေအိမ်မှာလေထွန်ဆက်ကိုပြုပြင်နေစဉ်အရက်ဝက်နဲ့ရေသား2ဦးနဲ့စစ်သား3ဦးတို့ကတနက်ကိုစီကင်ဆောက်ပြီးဖမ်းဆီးခြင်းကိုခံခဲ့ရတာဖြစ်ပါတယ်။ဦးဝေသမောင်ကိုရေတပ်ဖွဲ့ဝင်2ဦးနဲ့စစ်သား3ဦးကဖမ်းဆီးသွားတဲ့အပေါ်တောက်ကမျိုးနဲ့ရေစခန်းကိုဆက်သွယ်ခဲ့ပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူး။သူ့ကိုဘာကြောင့်ဖမ်းဆီးသွားတယ်ဆိုတာကိုသူ့အနေနဲ့မသိရှိသလိုရေစခန်းကဘာမှမင်းမြတ်မှုမရှိဘဲပြန်လွှတ်ပေးလိုက်တယ်လို့ကာယကံရှင်ဖြစ်သူက Western U ကိုပြောပါတယ်။နောက်ဆုံးတဲ့ပေါ့အနေနဲ့ကိုဘက်ပိုတွေ့ရှိသူများလာပေမဲ့ရခိုင်ကနေဆက်ကုံတွေရေစခန်း3ခုစလုံးကိုပိတ်ဖို့အစီအစဉ်မရှိသေးဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကုန်သွယ်မှုပြုလုပ်နေတဲ့နေဆက်ကုန်သွယ်ရေးစခန်းကကိုဘက်ပို့တွေ့ရှိသူတွေများလာနေပေမဲ့လက်ရှိအချိန်ထိကုန်သွယ်ရေးစခန်းတွေကနေဆက်လက်ကုန်သွယ်မှုပြုလုပ်နေဆဲဖြစ်ပါတယ်။နေဆက်ကုန်သွယ်ရေးစခန်းကိုပိတ်ဖို့အခြေအနေမရှိဘဲအကောင်းဆုံးထိရှိအောင်ပြီးကုန်သွယ်မှုဆက်လက်လှုပ်ဆောင်နေတယ်လို့ရခိုင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်လုံခြုံရေးနဲ့နေဆက်ရေးရဝန်ကြီးဘုံမုံကြီးကျော်သူရက Western U ကိုဖြစ်ဆိုခဲ့ပါတယ်။ကရင်ရောင်းစည်းပွားရေးဆောင်မောင်တော်နေဆက်ကုန်သွယ်ရေးစခန်းနဲ့စစ်တွေရှင်မန်းကန်ကုံတရေစခန်းဆိုပြီးတော့ရခိုင်မှာကုံတရေစခန်း3ခုရှိပါတယ်။အဲ့ဒီကုံတရေစခန်း3ခုစလုံးကိုပိတ်ဖို့အစီအစဉ်မရှိသေးဘူးလို့ဗိုလ်မှူးကြီးကျော်သူရကဖြစ်ဆိုခဲ့တာပါ။မောင်တို့ခိုင်မှာကိုဘက်ဘူတွေ့ရှိသူတွေဟာနေဆက်ကုံတရေနဲ့ဆက်ဆက်မှုမရှိသလိုနေဆက်ကုံတရေစခန်းကနေကိုဘက်ဘူယောဂကူးဆက်မှုမပြန့်ပွားစေဖို့အတွက်ကွာရန်တင်းစင်တာတွေပြုလုပ်ပြီးစနစ်တကျစောင့်ကြည့်ကြမှတ်မှုတွေပြုလုပ်နေတယ်လို့မောင်တို့နေဆက်ကုံတရေစခန်းဥက္ကဋ္ဌဦးအောင်မြင့်သိန်းက Western U ကိုပြောပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ Western U ကနေရခိုင်ပြည်နယ်အတွင်းကရရှိထားတဲ့ဒီတစ်ပတ်ထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ Western U ကိုစောင့်မျှော်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ Western U ကိုဆက်သွယ်ပြီးသတင်းတွေပေးပို့ရှင်ရင်တော့ Western U ရဲ့ email လိပ်စာဖြစ်တဲ့ www.westernuprotome.com ကိုဆက်သွယ်ပေးပို့နိုင်သလိုသူများကို0942926411ကိုဆက်သွယ်ပြီးလည်းသတင်းတွေပေးပို့နိုင်ပါတယ်ရှင်။ကျွန်မခင်တီတာပါ။